ဝိရိယစံရည်သတိအမှန်န်ဖြစ်ပါလေသူစံရည်သတိဖြစ်တော်ဘယ်လိုသိရမလို့ဒကာဓမ္မတွေမေးလို့ရှိရင်ဒီဘက်ကဘုံသုံးချက်ပြမှတ်ထားတယ်ဘုံသုံးချက်ပြဟာအလုံးဒကာဓမ္မတွေဘုံဟာဝေဖန်လိုက်လို့ရှိရင်သုံးချက်ပြပဲရှိနော်လူပြင်းနာပြင်းကပြေကုန်ပေါင်းအပေလေးကုန်နဲ့ပေါင်းပေါင်းလိုက်တဲ့အခါ37ပဲရှိတယ်လို့မှတ်ထားကြ။ဟုတ်ပါဘူး။အဲ့ဒီ37ဟာအာရုံကာရမကိုမှတ်ထားကြတယ်။ဟောဝိဇ္ဇာကြီးကားလို့ဆိုလို့ရှိရင်ပုံ37တည်ပြီးတော့သုတ္တမေရေမှာဖြင့်သူလောင်းမြုပ်ဖို့သူကနေခြေလေပြိကရထားတဲ့ပုဂ္ဂိုလ်တွေကိုအလောင်းမြုပ်ဖို့သူဆင်ထားတာပဲလို့မှတ်လို့ဆင်။မှန်ပါဘူး။အလောင်းမြုပ်ရာဌာန30ဌာနရှိတယ်လို့မှတ်။မှန်ပါဘူး။အလောင်းမြုပ်ရာဌာနဘယ်လောက်ရှိပါလဲ30ဌာန။အဲ့ဒီ30ဌာနကအာလုံးရာဓမ္မတွေမှတ်တာအဝိဇ္ဇာကခြေဆင်ထားတာ။မှန်ပါဘူး။နင်းနေလိမ်မာတဲ့လူကိုအဆက်တမ်းမြုပ်။ဆိုစမ်းပါ။မှန်ပါဘူး။အလောက်သားလူကိုလူပြေလောက်ဖြင့်လိမ်မာတဲ့လူကိုဒီမှာပြတော့သွားဖြစ်မယ်။ဒါကလည်းသွားလိမ်မာတဲ့လူတော့ကလူကျင်납ပြီးဆက်ချက်လာတယ်။အားလုံးခဏပုံတော့မှသူညှုပ်။လူမိုက်ကြီးကြတာအပယ်လေးပုံကိုသူညှုပ်မယ်။တန်သူ့ငယ်ကြီးကြတယ်။လိမ်မာတဲ့လူကြတဲ့သူဒီမှာပြီးညှုပ်မယ်ပေါ့။သဘောကျလား။ကျပါ။အလတ်စားတဲ့လိမ်မာတဲ့ပုဂ္ဂိုလ်ကြတာလူကျင်နဲ့납ပြီးဆက်ချက်ညှုပ်မယ်။လူမိုက်ကြီးကြတယ်ကျန်ပယ်လေးကိုမြုပ်မယ်လို့ဆိုပြီးသူစင်ထားတဲ့အလောင်းမြုပ်ရာသုတ်တံတွေလို့မှတ်လိုက်ပါမှန်ပါဘူး30ဘဝပါပါလေအရိစ္ဆာရိအလောင်းမြုပ်ရာစီစဉ်ထားတဲ့သုတ်တံတွေလို့မှတ်ထားလိုက်ပါမှန်ပါဘူးဒကာဓမ္မတွေသိလေးချာချာမှတ်ပါနော်30ဘဝအဝိဇ္ဇာစီစဉ်ထားတဲ့အလောင်းမြုပ်ရာသုတ်တံမြေတွေလို့မှတ်ထားကြမှာ။ဒါကဓမ္မကတော့ရှင်ရင်းပြီးလောက်ပါပြီ။မှန်ပါဘူး။ဘော30ဘဝတော့ဖြင့်ဘယ်ကုန်ဒီအဝိဇ္ဇာကြီးစွန့်ရတတ်သည့်မရှိတဲ့ဘုံရဲ့လို့သူငချဲလဲနိုင်တဲ့ဘုံရဲ့လို့ရှိသေးရဲ့။လူလိမ်မာပြမာပြညှို့မကွာ။တော်တော်လိမ်မာရင်ဓမ္မပြညှို့နော်။အလတ်စားလိမ်မာလို့ရှိရင်လူပြင်းနဲ့နတ်ပြင်းညှို့မကွာသဘောကျလားကျပါပါလူမိုက်တွေဟိုဒီအပယ်လေးကညှို့မကွာဒီလိုသင်ထားတာဒီထဲမှာကိုယ့်ကိုယ်ကိုမိုက်တယ်အလတ်စားလိမ်မာအလွန်လိမ်မာတယ်ဆိုတာကိုယ်စောမှခွဲနိုင်ပြီမှန်ပါဘူးဒကာရမရင်ခွဲနိုင်ပြီလားခွဲနိုင်ပါဘူးဒါနဲ့ဒီခွဲနိုင်မလားဒီကံတော်တော်လိမ်မာတဲ့လူဆိုလို့ရှိရင်ဘယ်ကိုသူပို့ထားလဲ။မှန်ပါဘူး။ဓမ္မကြီးသင်္ကြန်ပို့။သဘောကျ။ကျပါပါ။အလတ်စားလိမ်မာတဲ့ပုဂ္ဂိုလ်ကြတာလူပြင်းနဲ့နတ်ပြည်ဆောက်တတ်တယ်။ပို့ထားတယ်။အဲ့ဒီမှာမင်းအလောင်းပို့ရပါဘူး။သဘောကျ။ကျပါပါ။လူမိုက်ကြီးဟူသေးတာဘယ်မြုပ်ဖို့ရှိရင်ထားတာ။ပေါင်းလိုက်တဲ့အခါကျတော့30ပြည့်မြည်သေးဘူး။ကျပါပါ။ဩဒါဖြင့်ရူးချေလေခဲ့တဲ့သုတ်တံတွေပါလိမ့်မလဲလို့ဘုန်းကြီးဒကာရမကမေးရင်မနဲ့ဖြေကြပါဘူး။ဝိရဒသုတ်တံကဒကာရမကဘလောက်ကြည့်အောင်ခင်ဗျားတို့ကြည့်တော့ဘူးလူတိုင်းမှနည်းနည်းလေးများမျိုးလုံးပွင့်လာတဲ့ပုဂ္ဂိုလ်ကျတော့မြမကြီးမှမြုပ်ခိုင်းလိုက်မြမကြီးသွားပြေလိုက်သုတ်တံဒီလိုပါလားမှန်ပါပါတဏှာရင်းမာတဲ့ပုဂ္ဂိုလ်ဆိုတော့သင်နတ်ပြည်နဲ့ဗမာပြည်ဒီလူပြည်နဲ့နတ်ပြည်သွားပြေးလိုက်ကွာအများရလို့တဲ့ကုသိုလ်တွေလေမှန်ပါလူမိုက်ကြီးကြတယ်ဗေဒီဘသွားပြေးကြတာမြုပ်ဖြီးဖြီးဒီလိုခိုင်းတာဘယ်သူပါလဲဝိညာဉ်ပါပဲအရာကျေပါလားဒကာရမတို့ကျေပါပါသံမောင်းနဲ့ငဘောမောင်းနိုင်တို့ဝိညာဉ်တော့ဆိုင်းရတ္တိရှိတယ်လို့မထင်ဘူးနော်မှန်ပါဘုရားပြန်ဒကာဓမ္မတို့လိမ္မာတဲ့လူကိုမြမာပြီးနှုတ်ခိုင်းပါတယ်ဆိုတော့လည်းဝိဇ္ဇာသွန်းသွန်းရသတိမှန်ပါအလတ်စားလိမ္မာတဲ့ပုဂ္ဂိုလ်နတ်ပြည်နဲ့လူပြည်နှုတ်ခိုင်းတယ်ဆိုတော့ဝိဇ္ဇာလူမိုက်ကြီးကြတာမ
ပယ်လေးကိုနိုင်ဘူးအပယ်လေးကိုငါမဲ့သုတ်တန်ရှိတယ်ဆိုပြီးအဲ့ဒီအခြေခိုင်းတာရောဘုရုသတ္တိဘာဓမ္မလဲသုံးချက်ကုန်ပြီဘယင်ကြီးတွေ့တာလဲမှန်ပါဘူးသုံးချက်ကုန်ပြီလူသားဘယင်ကြီးဘာဓမ္မလဲမတွေ့သေးဘူးလားတွေ့ပါလားဘယ်သူကလဲမတွေ့ပါဘူးလာရတဲ့ဒီပဲသွားမှုခိုင်းတော့မြမသာမန်ပါအလက်စာရိပ်မိတဲ့ပုဂ္ဂိုလ်ကြတာသူပြကြတယ်ဘုမိုက်တွေဟူတွေ့ကြတာပဲဘယ်အသေးတော့လက်ကြတယ်မလို့ပါဘုဆောင်မကြီးဒါကြောင့်ရုပ်ရှင်တွေရော့ခင်ဗျားတို့အဝိဇ္ဇာပြည့်စရာသာစလို့ရှိရင်ဖြင့်ဇတိကရမရဏသောကပရိဒေဝဒုက္ခဒေါမနသဥပယသသံဘွန်းတိဧဝမေတ္တကကေဝလကဒုက္ခခန္ဓာကသမုဒိယဟောတိအဝိဇ္ဇာကသာစအဲ့ဒီဆုံးတာပဲမှန်ပါဘူးမဆုံးရပါဘူးဒါကြောင့်ဗာရမတို့အဝိဇ္ဇာကိုဘယ်လောက်ပြအောင်ကျယ်ဝန်းတယ်ဆိုတာယနေ့ပြသေးပါတယ်တဲ့ဒီနေ့တစ်မျိုးတစ်မျိုးကိုစုံအောင်ရှင်းကအထူးပြတယ်မှန်ပါဘူးအဝိဇ္ဇာမကျယ်ဘူးလားကျယ်ပါဘူးဗျာမာရီဖြစ်တော့ဗာရမတွေကတချို့ဘာသာတွေကဗျာမာတော်ကိုးကွယ်လိုက်ပြီအပိဓာရဝိဇ္ဇာကြီးလိန်ကျက်မိတာမှန်ပါဘူးမဲဒီကောပြေလောင်းထုတ်လာအဲ့ဒီကောပြေလိုက်ရှင်းညာမှန်ပါဘူးအလတ်စားရင်မာရပုဂ္ဂိုလ်ဒီပြင်းနေနတ်ပြည်ပြည်စီกว่าနည်းနည်းလေးကုသိုလ်လေးလုပ်တဲ့ပုဂ္ဂိုလ်ကြတယ်အဲ့ဒီအခြေခံလိုက်တယ်ကုသိုလ်မှန်ပါဘူးသူကနိဗ္ဗာန်ဆိုတဲ့နေရာတိစ္ဆာသိတဲ့ဝိဇ္ဇာဟုတ်ပါရဲ့မှန်ပါဘူးအဲ့ဒီမဟုတ်သေးတော့နိဗ္ဗာန်ကိုတော့ဖြင့်သူကဘယ်နည်းနဲ့မှပြလည်းမပြနိုင်ဘူးညွှန်လည်းမညွှန်နိုင်ဘူးသူညွှန်နိုင်တာအပြင်သင်္ချိုင်းတွေပဲညွှန်ပါပါဘုရားဝိဇ္ဇာလည်းညွှန်နိုင်တာဘယ်နေရာပါလဲဇမားပြည်သင်္ချိုင်းနတ်ပြည်သင်္ချိုင်းလူပြည်သင်္ချိုင်းပဲလေးဘုံသင်္ချိုင်းဒီသင်္ချိုင်းပဲညွှန်တတ်ပါမှာအဲ့ဒါဘုန်းကြီးဓမ္မတွေဘောတို့ဆရာကောင်းတာဖြင့်သိသိကျကျပြပြီခါတိုင်းကတို့မသိရင်ငံကတော့ပါလူပြေဆိုရင်ရောက်လာစွန်သာပြီးတော့အောင်းနေတော့အော်ဝိဇ္ဇာကြီးစွန့်ရတတ်ပြီပါလားလူပြေမဲအောင်ဖြစ်ခိုင်းတာပါလူပြေသင်္ချိုင်းကိုသူပို့လိုက်တာမှန်ပါဘုရုတ္တိပါဝိဇ္ဇာပါရှင်းကြလားရှင်းပါဟာလူပြေရဲ့များသာတော့ရှားဘူးရဲ့စစ်သေးစစ်တန်ဒီသေးများသူတင်မလဲကျင်းလို့ရှိရင်လက်ပြေအကြောင်းကုသိုလ်လုံးမှာပဲဆိုပြီးကုသိုလ်တွေလုံးလိုက်ကြပြန်အဲ့ဒါနည်းနည်းလေးမှာတဲ့ပုဂ္ဂိုလ်ပါနော်။မှန်ပါဘူး။အဲ့ဒါကြတော့ဝိဇ္ဇာကလုံးတလုံးပဲ။မင်းလူကြည့်တဲ့နတ်ပြေကသာရကွာ။လုံးတာလည်းပဲဆိုပြီးဒီကလာသူ့ပိုင်းကသင်္ချိုင်းတွေကဆွဲရတယ်။ဆွဲရပါဘူး။နတ်ပြေသင်္ချိုင်းသွားပြီးပြေလိုက်ကွာ။ဒါပဲတိုင်းပါ။မှန်ပါဘူး။ရှင်းလား။ရှင်းပါဘူး။ဒီကလေးမှာတဲ့ပုဂ္ဂိုလ်ကြတော့မင်းကြီးကွာသမထာလေးကလည်းကျိုးစားတော့ပေါ့။ဒီဇာနဲ့ပြင်ဇမတိရောက်ပါတယ်ဆိုတော့ဓမ္မကဒါလည်းဓမ္မကြီးသင်္ချိုင်းကိုသူလည်းညှောင်လိုက်ကြပါဘာပါဘာသူကညှောင်ပါလေဝိဇ္ဇာဒါဖြင့်ငါဓမ္မတို့ဘုန်းဆရာဘုံဖြင့်သူလာမှာပဲကျတော့သက်ပြောက်ကြရတယ်ဆိုတာဖြင့်ညှင်းလို့လိုပါဘူးမဟုတ်ပါဘူးလိုကြသေးရဲ့ဘယ်လောက်ကြည့်ရအောင်ဘုန်းကြီးတို့ဓမ္မတို့ငါကဩော်လူတွေလည်းသင်္ချိုင်းနဲ့တွေလည်းသင်္ချိုင်းဓမ္မတွေလည်းသင်္ချိုင်းဘယ်နည်းကဏ္ဍမှာသင်္ချိုင်းဆိုတာနမိတ်ဩဘာမင်္ဂလာမရှိတာကိုသုံးမှသိရတယ်။သိပါပါ။အဲ့ဒါသင်္ချိုင်းမှမသိတော့ဘုန်းကြီးတို့ဓမ္မတွေကသင်္ချိုင်းမျိုးဆိုအဆုံဆုံးခံစားရရင်ဆက်လုပ်ပြီ။မှန်ပါပါ။ဘယ်နဲ့လဲ။သင်္ချိုင်းကိုခံစားပါလေ။မြို့ကတော့အဆုံဆုံးခံအဆုံဆုံးဆံခံစားရည်ဆိုတော့သင်္ချိုင်းမျိုးဆိုအဆုံသွားရည်အမရိမိုက်ကြံလိုက်တဲ့ဖြစ်ချင်းမှန်ပါပါ။ဘယ်နဲ့ဆိုကြပါ့မလဲ။ဘုရားမိုက်တာအဝိဇ္ဇာကမိုက်တာဆိုတော့ဘုန်းကြီးတရားဓမ္မကြီးကောင်းကောင်းကြီးပေါ်ကြပါအဲ့ဒါဒီကရှိရှင်ဗျာဖေသိင်းကြိမ်မှာမကြိုက်ပါနဲ့လို့ဆိုတာဒီကလေလေးကြောဆိုတဲ့တောင်းပါပါလေအာရံတရားနဲ့တရားဓမ္မကြီးဖေသိင်းကြိမ်မှာမကြိုက်ပါနဲ့လို့အလောင်းမြုပ်ရဲ့ဌာနဟာဖေသိင်းကြိမ်ကမင်္ဂလာရှိတယ်လို့မယူပါနဲ့တော့မှန်ပါပါသူပြန်နေဘယ်ကင်းတိုင်းမင်္ဂလာရှိဆုံးအဲဘယ်ကင်းတိုင်းကိုခင်ဗျားတို့ဘာလူပြီးဘယ်ကင်းတိုင်းညှုပ်ရှင်သေးဆုံးသူတော့သူကြပါနိုင်နိုင်လို့ရရောက်ပါလိမ့်လုပ်ပါလားမှန်ပါသူတော့သူကြပါသေးတော့သေးကြပါကမ်းကြကမ်းကြပါသင်ချင်းလို့ရရောက်ပါလို့ဤ
ဟုတ်လားမှန်ပါဒီလိုဆိုရင်သင်္ချိုင်းဆိုတာကတရားမဟုတ်ဘူးရဲအောင်ခင်ဗျားတို့ကြောက်အောင်လောက်အောင်လို့ပြောတာမရဏလို့ရရောက်ပါလိဆိုတော့အမတ္တနိဗ္ဗာန်ရောက်တာကိုမှန်ပါရှင်းကြဒါကြောင့်လူကြမ်းရဲ့ပြိဿကံကြမ်းလို့ရှင်းဖြင့်မရဏဒုက္ခကြီးလွတ်ရချွေရလို့သာရောက်ပါလိဒီလိုသာလွတ်ကြပါနော်မှန်ပါသင်္ခိုင်းကရွေးနေပါနဲ့တော့လို့ပြောတော့မှကြောင်းမှပါလေ။ဒကာဓမ္မတွေဘုန်းကြီးကဘယ်လိုကြောင်းမှပါလေ။သင်္ခိုင်းကရွေးနေတဲ့ဘယ်သင်္ခိုင်းမှမင်္ဂလာမရှိဘူးကြီးမှတ်လိုက်ပါ။မှန်ပါဗျာ။ဓမ္မပြေသင်္ခိုင်းမင်္ဂလာရှိရလား။ရှိပါဘူး။နတ်ပြေသင်္ခိုင်းကောရှိပါဘူး။ကောင်းပြီဒါကနတ်ပြေရတယ်နော်နတ်ပြေသင်္ခိုင်းကမပြုတ်ရင်ဘယ်ပြုတ်ရပါလဲ။ဘောပါကြအဲ့ဒါသူကြီးသံရီတတ္တိပါလေဝိညာဉ်ပါတဲ့ကျဲလေးကျဲဘောင်ငင်ကျဲတော့မှန်ပါဘုရားမှန်ပါမှန်ပါရှိပါသုံးဆက်ကုန်တော့ဒါကရပ်ပြည့်လုံကြီးဥစ္စာမှန်ပါအဲ့ဒါဘာရမတွေလဲသုလာမှာမွေးတာတော့သုလာမှာမွေးပြီးဒီကရတာဒီခေတ်ကတော့အကောင်းကြီးတယ်မှန်ပါ37ခေတ်မှာအကောင်းကြီးဘယ်ထဲအကောင်းကြီးじゃん37ခေတ်အကောင်းကြီးမပါရဲသေးရွေးရင်မရပါဘူးမှန်ပါရင်းကြရတော့ပါရဲပါရဲမပါရဲခဲမှာရွေးလို့ရှင်မရဘူးလို့ယနေ့ဆုံးဖြတ်ချက်ချတာမှန်ပါမပါရဲခဲမှာရွေးရင်မရပါဘူးအကောင်းမပါရဲခဲအကောင်းရွေးမရပါဘူးဒါကြောင့်ဘုရင်ပြောတာမှနားမရနဲ့ဆရာဟောတော်မူတဲ့မရဏံတိဒုက္ခသစ္စာလို့ဟောထားတော့နောက်ပြန်မှာလည်းမရဏရှိဇမကြီးဟောမရဏရှိပါအဲ့ဒါဒုက္ခသစ္စာရှိတဲ့နေရာကြီးသိရကမ်းနဲ့အကောင်းဆုံးကိုရွေးမိနေတော့မှန်ပါသဘောကျကြပါလားဒုက္ခသစ္စာမှတော့ဘာရှိသေးလဲဒီတော့ကဒုက္ခမကြီးကအကောင်းနဲ့ရွေးတင်ပြီရွေးတင်ပါလို့ညံပါလာတယ်နော်မှန်ပါဒါဆရာကောင်းတွေ့လို့မှန်မယ်မှန်ပါသူပြန်ဆရာကောင်းတွေ့လို့တော့ဥမှုနမောရင်ခင်ဗျားတို့ရွေးတယ်မှန်ပါသာလူပြေရကျွန်းတူရအနေဖြင့်ရေသေးရမိုးကမရွာမရွာခမ်းရှိအနံပြမန်းကြာနတ်ပြေသွားနေရကောင်းပါပဲလို့ဒီလူများကမညှို့လိုက်တာနဲ့သင်္ကြန်ရွေးတာလည်းမှတ်ပါမှန်ပါတပည့်ကြားကြားပါဘာရွေးတာလဲသင်္ကြန်ရွေးပါပဲသင်္ကြန်ကမင်္ဂလာရှိတယ်သင်္ကြန်ရွေးပါခိုင်းတော့တမျိုးတည်းကခိုင်းတော့တမျိုးတည်းကဒကာဓမ္မတို့အကုန်သင်္ကြန်ကြီးပါဆိုတာသတိထားလို့ဆံပါမှန်ပါရှင်းကြလားရှင်းပါအဲ့ဒါဂရုဤသံရေတ္တိပါလို့ဝိညာဉ်ဤသံရေတ္တိဆိုတာခင်ဗျားတို့ယနေ့ရှင်းရှင်းလင်းလင်းနဲ့ပြလိုက်ပါတယ်။ဒါင်းဒါဖြင့်သုံးရကုန်မှာရောက်စေရတဲ့ကုသိုလ်တွေကုသိသမထတွေကုသိကုသိုလ်တွေကုသိအကုသိုလ်တွေကုသိသူသံရေဆိုတာပေါ်ကလေးကကိုစောင်းပါဝိဇ္ဇာဉ်ဆိုရင်အဝိဇ္ဇာအုပ်ထားတယ်ဆိုတာသိကြပါလား။ကျန်ပါပါ။သုံးခေတ္တဝန်ကူးတဲ့ပြုလိုက်တဲ့ရောက်ရှင်တဲ့ကုသိုလ်ကုသိုလ်ဘယ်လိုအုပ်ချုပ်တာ။ဝိဇ္ဇာဉ်ဆိုရင်ဇမာကြီးရောက်ကြောင်းဖြစ်တဲ့ကုသိုလ်ကုသိုလ်ဘယ်လိုအုပ်ချုပ်တာ။ဝိဇ္ဇာဉ်ဆိုရင်အပေဆိုတာတော့အခုပြောပြရမရှိဘူး။သူနင်းပတ်ဖြစ်နေတယ်မပြောတော့ပါဘူး။ဟုတ်ပါဘူး။သဘောကျ?ကျန်ပါပါ။အဝိဇ္ဇာဉ်နင်းပတ်ဖြစ်နေတယ်ပြောလို့လို့သေးလား။ဟုတ်ပါဘူး။ရှင်းကြပါလား။ဒါင်းဒါဖြင့်ဘုန်းကြီးတို့ဒကာတော်မတွေ30ကောင်မှာသင်္ကြန်ကိုသင်္ကြန်ဘုံကြီးဆိုတော့ဇာသုသောမောင်တို့မောင်နိုင်တို့သိကြပါသိကြပါဘဲအာရုံကြရာမှာဒီအကောင်းကြီးနဲ့တော့ပါပါ30ကောင်တဲမှာကောင်းကြီးရောအကောင်းကြီးပါနဲ့လို့သတိပြလိုက်သေးပါပါဒီထဲမှာအကောင်းကြီးလို့ရှင်ဖြင့်30ကောင်တွေကဘယ်များဘယ်ကြိုက်ကြိုက်ကြိုက်ခြင်းသာကြိုက်မိုက်လို့သာမှပါပါဒီဝိဇ္ဇာလေပါပါရှင်းမလားရှင်းပါဘူးဘုန်းကြီးတော်ကတခုခုများဝန်ထဲကနေကြိုက်လာလို့ရှင်းဆာဟာမိုက်စိတ်ကိုကိုယ့်ကိုယ်သင်္ကေတချပါမှန်ပါဘုန်းကြီးတော်ကဒီဘုံဘုံဘူတရားဟောတာကြားပြီးကြိုက်ကြိုက်စာအုပ်ကိုကြည့်ကြိုက်ကြိုက်ကြိုက်တဲ့အချိန်မှာမိုက်စိတ်ပေါ်တယ်မှန်ပါဘယ်လိုပတ်ကြလဲမိုက်စိတ်ဒါကိုယ့်ကိုယ်ပြီးသားလို့နော်ကိုယ့်ကိုယ်ပြီးသားလို့ဒကာရမတွေလည်းလေးလေးစားစားပြောနေပါတယ်ပြီးသားကြမ်းပါမှန်ပါခင်ဗျားတို့စာအုပ်တွေကြည့်လို့ပဲဟောဘယ်လိုဖြင့်နတ်သမီးတစ်ပတ်900တောင်းနဲ့အင်းပရိသတ်ဆက်စားပြီးပြောလိုက်ပါရတယ်နတ်သက်ကလည်းရှည်လိုက်တာစာအုပ်ကြီးရေးလိမ့်မယ်နော်မဟုတ်ဘူးလားဟုတ်တယ်ဟုတ်ပြီမဲ့လမ်းမဆုံးတော့
နောက်ဆုံးပြည့်ဒကာရမကိုခန္ဓာဒုက္ခကြီးနဲ့ခန္ဓာမြို့ရသင်ချိုင်းဒါသွားပြည့်လားမှန်ပါပါခန္ဓာရောခန္ဓာဒုက္ခသစ္စာဒီလိုရသင်ချိုင်းမြို့ရဌာနဆိုတော့သင်ချိုင်းမှန်ပါဆိုတော့ခန္ဓာရတာကဘာသစ္စာဒုက္ခသစ္စာမြို့ရရတာရောဒုက္ခသစ္စာဒါဖြင့်ဒကာရမကိုအကောင်းကြီးနေလို့တော်ပါလားတော်ပါပါဉာဏ်ရောက်ကြတယ်။တောင်းပါ။ကောင်းပြီ။ဒါဖြင့်ဒကာရမကခဏကပြောတဲ့စကားလေးတစ်လုံးကိုမောင်းနိုင်လေးလေးစောစောဖတ်သမ်းပါ။မှန်ပါမှန်ပါ။ဥရဇင်တရားကျေခောက်တယ်နော်။မှန်ပါမှန်ပါ။မိဂံကလည်းပြောနေရမှာမဟုတ်သေးဘူး။လာဘူး။မှန်ပါမှန်ပါ။ဟိုပေါ့မိဂံကလည်းပြောနေရမှာမဟုတ်သေးဘူး။မှန်ပါမှန်ပါ။အဲ့ဒါမိဂံများမျိုးဆက်ကြမှာရှင်းနဲ့ဝဲနဲ့နေရမှာဆိုမခက်ဘူးလား။ဆက်တော့ခင်ဗျားတို့အတွေ့ခင်ဗျားတို့အတွေ့မတွေ့ရဘူးလားဒီလိုလေရှင်းတဲ့ဒကာရမကအဲ့တော့မိဂံမြတ်မိစကြခေတ္တပဲလို့ဆိုလို့ရှိရင်မိုက်စိတ်ဝင်တာလို့မှတ်လိုက်ပါမှန်ပါဘာလဲမိုက်စိတ်ဝင်တာမိုက်စိတ်ဝင်တာဆိုတော့မိဂံမြတ်မိစကြဒီဘယ်နေရာမိုက်ကြမလို့လဲဆိုတော့လူပြင်းနတ်ပြည်ဇမတ်ပြည်အကျဉ်းချင်းခံစားရည်ဆိုတော့မိုက်ပြီမှန်ပါသင်္ကန်းစီကောင်းပြီပါပါဘယ်လိုဆိုကြပါ့မလဲဒီတဲ့အယုတ်ဖိုးများပါဘုရားဘုရားဒီကကဟောမှာမဟုတ်တော့ကိုစောမအောင်ဒီဆရာဘုန်းကြီးပဲပြောနေရတော့သစ္စာနဲ့ကြည့်ပြီးပြောနေရတော့အမှန်ဆုံးကိုလည်းပြောရတော့ခင်ဗျားတို့ငါတို့များတမ်းလာကြီးလည်းဖြစ်ချင်ဖြစ်သွားမှာပါဘုရားအခုတော့ဖြစ်ကြရရတာမဖြစ်တော့ပါဘူးကအမှန်ပြပါပြီဆိုတာကဓမ္မတွေသိချာမှတ်ကြပါတော့ဒါင်္ဂါဖြင့်ဓမ္မတွေသူမိမိဒုက္ခဝါမှာကြည့်ရပါလိမ့်ဤခန္ဓာစားသိဉာဏ်ရပါလိမ့်ဤလောင်စားသိဉာဏ်မိဉာဏ်ရပါလိမ့်ဤတော်ပြီနော်ရှင်းမကြည့်ပါနဲ့ရှင်းရင်ခင်ဗျားအဝိဇ္ဇာတန်ပြတ်ပြီတော့မယ်မိတယ်ဘူးလားမိပါပါဒါမီးကဖြင့်နေရာဓမ္မရဲ့အဝိဇ္ဇာဒီသူပိုက်ကုန်ကြီးပင်ခုနဲ့ထောင်ထားတယ်ဆိုတော့ကာမရူပအာရူပဆိုတော့ပိုက်ကုန်သုံးခုနဲ့ထောင်ထားအဝိဇ္ဇာရူသောဒဂရမတို့မုတ်ဆိုးမိုက်ကပိုက်ကွန်သုံးခုနဲ့ခြောက်ထားကာမပိုက်ကွန်၊ယူပပိုက်ကွန်၊အာယူပပိုက်ကွန်ဆိုတော့ပိုက်ကွန်သုံးခုရှိတယ်။ဟုတ်ပါဘူး။ဈေးမီကြကာမယူပအာယူပအဲ့ဒါပိုက်ကွန်ဆိုတဲ့ဒဂရမတို့မြင်နာကြတော့သိပါလိမ့်မယ်။မောင်နိုင်လည်းမြင်ဘူးလို့မဟုတ်လား။မြင်ဘူးပါဘူး။ငါးခန္ဓာရယ်နော်။ဟုတ်ပါဘူး။အဲ့ဒီငါးခန္ဓာပိုက်ကွန်ကိုစောင်းအောင်ဝင်ခုကာမပိုက်ကွန်ပါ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 အဲ့ဒီကျဲမှာခင်ဗျားတို့ကကာမဝင်ရောက်ပါလိမ့်ရှင်ကာမဝင်ပိုက်ကွန်နဲ့မိတာပဲဒီငါးပြည့်ရင်းလို့သိပြီတော့ပါပါပါယူပဝင်ရောက်ပါလိမ့်ရှင်လဲပါပါပါသိချင်းလို့သိပြီတော့ပါပါရှင်းမလားရှင်းပါအာရိကောဝင်ရောက်ပါလိမ့်ရှင်ရောသိချင်းလို့သိရပါလိမ့်ပါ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 ဒါဖြင့်အဝိဇ္ဇာရင်းဆိုတော့မုတ်ဆိုးကြီးဒကာဓမ္မတို့ပိုက်ကွန်ပဲတစ်ခုနဲ့ထောင်ထားတယ်။ကာမပိုက်ကွန်တစ်မျိုး။ပြီးတော့ရောပြီးတော့ရောပိုက်ကွန်တစ်မျိုး။အဲ့ဒါရှိကောင်းတဲ့ပုဂ္ဂိုလ်ကြီးရဲ့ဒီချက်တော့သူ့ပါပါ။တွေးလိုက်တော့အဝိဇ္ဇာဆိုတဲ့တရားကဒီသူ့ထောင်ထားတဲ့သူ့ကြီးဆိုမှပြန်။သူနဲ့ဒါကြောင့်ဖြစ်နေတဲ့ပရိစ္ဆေကမှုကဖြစ်ပေါ်ဖြစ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 ်မာဇာဇာမရဏတွေကအဲ့ဒီတိုက်ကွန်နဲ့တိုးတဲ့လူတွေအကုန်ရိုက်ပါတယ်။ဒါရကရိုက်မရဏကတတ်တယ်။သဘောကျ။ဘယ်တိုက်ကွန်ခင်ဗျားတို့တိုးရကောင်းမလဲဆိုတာတွေးကြ။ပေါ်ပါပြီတရားဓမ္မကဝိဇ္ဇာဆိုင်သတိပေါ်သေးလား။ပေါ်ပါဘူး။ရှင်းရတာတိုက်ကွန်ပန်းမျိုးနဲ့ဆောင်တာကိုမျိုးနဲ့ဆောင်တာခံစားရတဲ့လူတွေပါလေဝိဇ္ဇာဝိဇ္ဇာတဲ့ဝိဇ္ဇာကတခါတည်းမင်းတို့ဒီကားလို့ဆိုရင်ဖြင့်မသိအောင်ကာမဘုံတိုက်ကုန်ကရလအောင်လှုပ်ထားသလိုလူယူပဘုံတိုက်ကုန်ကရကလေးလို့လှုပ်ထားတာသူမျက်စိနဲ့ထားတာပါပါသဘောကျလားကျပါပါအာယူပဘုံတိုက်ကုန်ကရလအောင်လှုပ်ထားတာလို့သူမျက်စိနဲ့ထားတာဒီလိုကုသဇေမိုက်နဲ့ငားနဲ့ဒီကုသဇေမိုက်ကတိုးတော့ပါပါတိုးရင်တော့ဖြင့်ဇာမရဏဆိုတဲ့သင်္ဃာရက်လက်ကျမှာကောင်းခြင်းဒီကာရသိခံပြီးတော့ဈေးမှပြေးနိုင်တော့ပဲဈေးနိုင်ရဲ့လားပြေးနိုင်ပါသဘောပါကြဒါရင်ဘုန်းကြီးဒကာရမကြီးကာမပိုက်ကံယူပပိုက်ကံအာဟိတပိုက်ကံဆိုတော့ပိုက်ကံ၃ချက်ဒီဘယ်သူထောင်ထားတာဝိညာဉ်ပါ
အသောဘုရူသာရဝင်နေတာသဘောအသောဘုရူသာကြောင့်ဆိုတော့ဇေယမန္တသဘောကြ။ကျပါပါ။အသောဘုရူသာကလေကျပါပါ။ဒီလိုလည်းသူတောင်းရင်တိုးလာတယ်။သူတောင်းရင်မရဘူး။ဓမ္မဘုံတောင်းရင်ဓမ္မဘုံတောင်းရင်ယူဘဘုံတောင်းရင်ဓမ္မဘုံ။အာရိဘဘုံတောင်းရင်ဓမ္မဘုံ။ဒါပေရှင်တို့လောက်တာကမှတ်ပြီလို့ဓမ္မဘုံ။ဒါဖြင့်တပည့်ရဲ့ဘယ်ကောင်းအောင်ပါလဲ။ဘုရားရှုလေးရဲ့တောင်းကြရတဲ့ပြည့်ရဲ့ဘုဇက်ကသရံသာမျိုးဖြစ်နေတော့တောင်းတဲ့ဝါဒနာပါတယ်။မှန်ပါဗျာ။ခင်ဗျားတို့နာပြောနေတဲ့သတိထားတာ။နာပြောနေတာ။ရဲရှင်းရလား။ဟောတော့လေသရရှိဘုရားကျင်းတဲ့အကြောင်းကများများ။ဒီလိုပြောမလဲက။ဘယ်လိုလဲဘုရားမမယုံကိုကြည့်တူတူလေး။မှန်ပါဗျာ။တရားကြီးကမနောဓာတ်ဖြင့်ရှိခိုးပါ၏။ပြီးပြီရဲ့ဖြစ်မှာပါဘုရားကိုမြန်ပြီးပြီလက်ကလပ်ဖြစ်ခိုးရည်ကြတော့ဗျာပြည့်စုံဆုံးပြီမှန်ပါဘုရားနောက်ရည်ခဲ့တာကျိုးအကျိုးအားကြောင့်ဖြင့်ဘာလို့တော့မဖြစ်ရင်အတောင်းတကန်းလာတာပဲယေနိကရဘာသာလာတာလဲတောင်းသားပါဘုရားအတောင်းကရင်ဖြေပါဗျာဘုရားဆိုတော့ပြီးပါဒါပြည့်စုံကတော့အတောင်းကလည်းများတယ်မှန်ပါဘုရားတောင်းလာတာဖြေရတဲ့ကြက်ကလူကျင်နာကထောင်ဆိုတော့မဖြစ်နိုင်ဘူးဗျာစနေမှာစနေပါဘောင်းတော့ဘောင်းတော့အခုလက်ထဲကနေရကြသားလိုက်ကြသားချင်း300 400တန်းတော့ဘောကိုစောင်းပါဘာပါတထောင်နဲ့ရုပ်ထားပြပါဆိုလို့ရှိရင်လည်းအယူမှုသဘောကျဒီတိုင်းပါပဲခင်ဗျားတို့ဘာမှမပါပဲနဲ့ဒီဟာလေးနဲ့တောင်းနေလို့ရှိရင်ရရရမိစ္ဆာရောက်တာမျိုးကြည့်တယ်ခင်ဗျားတို့သဘောကျတထောင်ကြီးရောက်ပြပါဆိုတော့မိစ္ဆာနဲ့ထည့်တောင်းလိုက်တယ်မတောင်းဘူးလားမိဘလုံးလူရတာတရားဓမ္မတို့ပါပါရိမ့်နေတယ်မိဘကပါတော့လုံးလူရတာတဲ့တရားဓမ္မတို့မကတိစ္ဆာပွားများမှမိဘပေါ်တာမပွားများဘဲနဲ့ဘုရူဖျားဖြစ်ဘုရူမိဘမြန်တော်ပါပါတဘောပါတောင်းလို့ရမယ်ဆိုလို့ရှိရင်လူတိုင်းရမှာပေါ့ပါပါသက်ရှိတောင်းတတ်မိဘမြေတရားဓမ္မတို့ဘာဝိဇ္ဇာကိစ္စရှိတဲ့ပုဂ္ဂိုလ်မှရတယ်လို့ဆိုတော့မှန်ပါဘူး။မင်းကမပေါ်ရင်မရဘူး။ဘယ်နည်းနဲ့မှမရဘူးဆိုတော့သဘောကျရတယ်။ဒါင်္ဂါထားလိုက်ပါတော့တဲ့။ဒါင်္ဂါဖြင့်ဒကာဓမ္မတို့တိုက်ကြံကောင်းမှုလည်းသိကြပြီနော်။ငါဖြင့်နဲ့ဝိဇ္ဇာရီဟူသောတဏှာတွေကြီးဆောင်ထားတဲ့တိုက်ကြံသုံးမှုတွေမှာငါဖြင့်နဲ့ဖြင့်မတိုးပါနဲ့။ဇာမရဏဆိုတဲ့တဏှာရဲ့လက်တည်းမှာခင်ဗျားတို့သိချင်းသို့ပြရပါလိမ့်မယ်။မှန်ပါဘူး။ကိုမြန်သဘောကျ။ကျပါဘူး။ကောင်းပြီခါတဲ့ဓမ္မတွေတတမြာလုံးကဖြင့်ဒီပိုက်ကြောင့်တုံးမှုဆဲ့နေတာ။မှန်ပါဘူး။သူကမှစဉ်းစားတယ်။မှန်ပါဘူး။နောက်ကဓမ္မတွေဆဲ့နေတာ။ဒီတစ်ခါတော့တော့ပိုက်ကြောင့်ပြင်ပဲမှာလွတ်ရေးရှိသေးတယ်ဆိုတာပေါ်ကလား။မှန်ပါဘူး။ဒါပြန်ယနေ့ညကတိုက်ကြုံပြင်ပဲမရောက်ရောက်တဲ့တရားကိုခင်ဗျားတို့အားထုတ်အောင်ပါပါမထောက်လို့ရှိရင်ဗျာအာမရုပဲနေတဲ့ပုဂ္ဂိုလ်တော့ဖြင့်ကိုမြင်တိုက်ကြုံတွင်းကလွတ်ကင်းတဲ့သဘောဖယ်နေမှာဘယ်သူမှမတတ်ဘူးပါပါတတ်နေမှာပါပါမတတ်နိုင်ဘူးဆိုတာသိကြပါလားသိကြပါဘူး gain ဒါဖြင့်ဓမ္မတို့ညင်ကြလို့ဆင်ကြလို့ဆိုတော့အုံးကတော့ဘုံပါအဝိဇ္ဇာနဲ့ဆိုတာပေါ်ပြီနော်ပါပါဒါကြတော့အဝိဇ္ဇာကသုံးကြုံနဲ့မှာဝိဇ္ဇာနေကျေတဲ့ခါဒီကောင်ကဟေးယနေ့ဆိုတော့ရှင်းတော့ပါသူတောင်းတဲ့ပိုက်ကောင်ကမှတ်လိုက်အဲဒီလိုဆိုတော့မရှင်းသေးဘူးလားရှင်းပြီနော်ဒါရင်ဒါဖြင့်ဒကာဓမ္မတို့သူ့ကိုခွာကြသေးတယ်ခွာမယ်ဆိုတော့သူကသုံးကြုံလုံးမှာအုပ်ထားတော့မောင်နေတရွတ်တရွတ်ခွာမယ်တခါတော့အခုငါပြလိုက်လို့ရပါဘူးမရဘူးမရဘူးမရဘူးသူဥဒ္ဒရာကကြာပြီဒကာဓမ္မတို့အဲ့တော့တက္ကသိုလ်ကသူ့လာမှာနေခဲ့ရတာကြာတော့ဂျုံနဲ့တွန်းမဲ့ဆံမဲ့ဆိုလို့ရှိရင်အလွယ်တကူနဲ့ရလိမ့်မယ်လို့မောင်းမိပါနဲ့ဆိုတာကိုလည်းသတိပေးလိုက်ပါလေပါပါဒီဘက်ကနေ၅ခုကဘာပါလိမ့်နေရာဓမ္မတို့မောင်း၅ခုပါမောင်ငါခင်ဆိုတာဝိဇ္ဇာငါခင်ဆိုတာသဘောကျလားကျပါပါမောင်ငါခင်ဆိုတော့ကြာပြီမောင်ငါခင်ဖြင့်အလင်းငါကျအုပ်လိမ့်မှန်ပါဘူးမောင်ငါခင်ဖြစ်ခဲ့တော့အလင်းငါကျဟုတ်ပါဘူးဟောတော့ကကာမတက္ကဋညာဒီကံလူတန်းတဲ့ကာမတက္ကဋညာ
သဘောကျ။ကျပါဘူး။အဲ့ဒါကြောင့်မိမိရဲ့သဏ္ဍာန်သိတဲ့နာယုတ်သိတဲ့နာမရူပပရိစ္ဆေဒဉာဏ်ဒါလင်းသိအလင်းနှိမ့်သဘောကျ။ကျပါ။ဉာဏ်ဆိုတာလင်းပြီလေ။ကောင်းပြီလက်ကနေဒီကရာပရိစ္ဆေသမုပ္ပါဒ်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုသိတဲ့ဉာဏ်ဆိုတော့ပစ္စယပရိက္ခဉာဏ်။မှန်ပါဘူး။ဒါလည်းအလင်းတစ်ခုနော်။မှန်ပါဘူး။ဒီကကစိတ္တပြစ်တာလေးတွေခန္ဓာကိုယ်ထဲမှာအနိစ္စရှိတယ်အနိစ္စကိုသိတဲ့ဉာဏ်လေးဟာလေလက္ခဏဉာဏ်ဆိုရဥစ္စာလေလေးနံပါတ်လက်မှာသဘောကျလားဒီဘက်ကနိဗ္ဗာန်မြင်တဲ့ဉာဏ်ဟာလေ၅နံပါတ်လက်မှာအလင်းကမျိုးရှိတာအလင်းကမျိုးကိုအပေါင်း၅ရင်းကအလင်းကမျိုးအပြဲအုပ်တာဒကာဓမ္မတို့သက်သာဉာဏ်လုံးအုပ်တာအပေါင်း၅ရင်းကအလင်းကချက်ကိုသက်သာနေရာတော့အုပ်သွားတယ်ဆိုတာရေးပြီပြအမောင်ငါးသင်္ဃာလင်းငါးချက်ကိုသက်သာနေရာအဲ့ဒါဘုန်းကြီးတို့ကတန်ရော့မင်းမညာယူတော့ကိုသုံးမောက်ပေးနေတာဖရာမတတ်နိုင်ဘူးစိတ်ပဲချက်ပုတ်သွားတာရှိပြီလားဒီစိတ်ကိုလာရင်မိမနှစ်ကိုတွေ့ရမယ်နှစ်လာမိမသုံးလာမိမဝေးလာမှာသာရတယ်အဲဒီလိုလာသွားတာဆိုတာခင်ဗျားတို့ထူတော်နဲ့တော့ဝေးပါသေးရဲ့ပါပါရှင်းမလားရှင်းပါထူတော်နဲ့တော့ဘယ်နဲ့နေဝေးပါသေးတယ်ဆိုတာပေါ်ကြပေါ်ပါအတွင်းငါရောင်းဝါကိုစုံးမောင်းရရှင်းကြလားရှင်းပါအပေါင်းငါးကင်္ဂလင်္ဂချက်ကိုအုပ်ရက်ပဲနေတယ်ဆိုတာကိုဖြင့်တပံမြာလုံးဖတ်လို့ဆက်ပါပါအမငါးခင်းကတပံမြာလုံးအုပ်ထားတယ်ဆိုတော့ကြာဒကာဓမ္မတို့ဒါကြောင့်တပံမြာလုံးအုပ်ထားတယ်ဆိုတော့ညီမကြီးရောက်တယ်လည်းအုပ်ရမို့သူ့တိုက်ခေါ်တော့ကြရတာပေါ့နတ်ပြည်ရောက်တယ်လည်းဒီဘောမှမလို့လို့ရှင်သူဥထားလို့ပဲပါပါသဘောကျလားလူပြန်လူကြမ်းနဲ့ယူဖြစ်ပြီးခါလာလူကြမ်းကမပါလဲဆိုကြားတယ်ဒီဒါပြုကြံဒီသေးဘဝင်ရပါလေသူတော်ရဲ့တိုက်တော်မသားမိကကြာမရဏလက်ရှင်ကောင်းခြင်းပြီးကြရတာပဲဆိုတာပေါ်ပါလားဒါဖြင့်တရားဓမ္မတို့လမ်းရပါသူတဲ့သူရမယ်သူလမ်းမရမယ်ဆိုတာသဘောပါကြခိုင်းကုလို့ဆရာတော်မှာတော့နေကခိုင်းခိုင်းကျိုးယုံကြည်တဲ့ညာလေးမောင်နေရှိရလားဟိရှိပါဘူးဒါဖြင့်ခိုင်းခိုင်းကျိုးကမသိအောင်ဖုံးထားတဲ့အဝိဇ္ဇာဟာစိတ်တို့မှာတစ်ထပ်กว่าတယ်မှန်ပါဘယ်လိုဆိုကြမလဲတာဝန်ရှိတဲ့ဒီအိန္ဒိယတို့ဒီစိတ်တိုင်းလေဥရောပသင်္ကန်းနိုင်ကျပါသေးလားပါပါကာမတတဲ့ဉာဏ်ကိုရှိသေးလားရှိပါဘူးတာဝန်ဘုရားကပေးတယ်သမိတ်ဆရာကတာဝန်ဘုရားကပေးတယ်ဆိုပြီးစားတယ်သဘောကျလားအဲတာဝန်ဘုရားခေါ်သွားတယ်သူပေးတာလည်းခေါ်သွားတာသဘောကျလားဒီဘယ်လိုဖြစ်လာပြန်ဖြစ်ပေါ်လာတဲ့ကံကသာဝရဘုရားဆန်းခြင်းပြန်ပြီလို့ဆိုပြန်တော့တန်ခိုင်ကျုပ်ပြီးတဲ့ညံလေးတောင်ပဲနေကြပါဘုရားဘုရားဘုရားတာဝန်အဲ့ဒီဖုံးထားတဲ့ပုဂ္ဂိုလ်ကြီးကြတော့သဘောတော့ကသာကြတော့ဝိဇ္ဇာဗရချက်ဥပ္ပါဒ်တာဝန်ကျက်တို့ဘုရားကဓမ္မတွေဘုရားဘာသာတွေဖြစ်ဆရာတော်တွေနဲ့နေကြတော့ဘုရားဓမ္မတို့တန်ခိုင်ကျိုးတော့ယုံကြပေးကြကန်းတာကောင်းတာလို့ကောင်းကျိုးပေးတာပဲမကောင်းတာလို့မကောင်းကျိုးပေးတာပဲဆိုတော့သိတဲ့ညာနေရှိတယ်ရှိပါဘူးရှိလို့ရပူကြကန်းကပေးကြကန်းကြပဲဆိုတာလည်းအရှင်းရှားပါဘုရားအဲ့ဒီတော့အခုတရားပြောတဲ့ဘုရားဓမ္မတွေသိဉာဏ်ကတန်ခိုင်ကျိုးမှမယုံကြည်နိုင်အောင်ဖုံးလွန်ထားတဲ့မသိအောင်ဖုံးလွန်ထားတဲ့အဝိဇ္ဇာဖြင့်ပွာတော်သဘောကျလားကျပါဘုရားတော်ကမ္မတက္ကဉ္စဖုံးထားတဲ့ဝိဇ္ဇာပွာပါဒါဖြင့်ဒီဝိဇ္ဇာပွာတော်ကိုတဲ့အင်းဉာဏ်လေးတစ်ခုဖြင့်ကျတော့ပရမအလင်းလေးဖြင့်ရပါပါဘယ်နဲ့ဆိုကြပရမအလင်းလေးရပါဒီရဲမှာပေါင်းပေါင်းချက်ပန်းလို့လေးချက်ကြံပန်းဒီရင်းလေးတွေကပေါင်းလေးချက်ကြံပန်းပါပါသဘောကျလားကာမတရားဉာဏ်လေးပေါ်မှာဝိဇ္ဇာကံချက်သန်းနေတယ်ဗျာ၄ချက်သန်းပါဝိဇ္ဇာ၄ချက်သန်းတဲ့ဆိုတော့ကဝိဇ္ဇာဥဒ္ဒဘာတိဖြစ်ပလားဖြစ်တယ်ဗျာမဖြစ်သေးမမရဝိဇ္ဇာဥဒ္ဒဘာတိဆိုတာမဲ့ဆိုတာအာရောဂဥဒ္ဒဘာတိဆိုတာရောမဲ့ညာဆိုတာဟောဒီသင်္သမကိုဆိုတာတက္ကောဥဒ္ဒဘာတိဆိုတာကိုဆိုမှာဒီသင်္သမကိုဆိုတာနော်
ခင်ဗျားတို့ကမဆက်ကြပါစေဘုံဥဒါဝါရီညာနာဥဒါဝါရီဝိဇာဥဒါဝါရီအာရောဘဥဒါဝါရီဆိုတော့ဒီဟာလေးပုံတာဒါင်ဒကာဓမ္မတို့ဒါလေးရမှာသက်သက်ကလေးမဲ့ကိုမှန်ပါဘူးဉာဏ်လေးရမှာပါလေဒါဉာဏ်လေးဉာဏ်နဲ့ညောင်မြောင်ဘာပါဝေးလို့ဒကာဓမ္မတို့အထက်ဟာအထက်ဉာဏ်ဤတော့အညံ့ပေါက်ခံပြီဒီကလေးချက်ကဥပ္ပါဒ်သဘောကျဒါဖြင့်ဒကာဓမ္မတို့ကမ္မတက္ကဋဉာဏ်လေးလောက်နဲ့ဝိဇ္ဇာဥဒ္ဒဝါရီဉာဏာဥဒ္ဒဝါရီအာရောဂဥဒ္ဒဝါရီသက်ခုံဥဒ္ဒဝါရီဖြစ်မဖြစ်ဖြစ်ပါဘူးအဘိဓမ္မဖြစ်တယ်လို့အပေါင်းလေးကဒကာဓမ္မရဲ့ဥပ္ပါဒ်ကိုအမောင်လေးကဥဒ္ဒဝါရီတဲ့ဆိုတော့ကျေနပ်ပါဘူးအမောင်လေးကဘယ်လိုပါလဲဝိညာဉ်ဒါဖြင့်အဝိညာဉ်ဒီဝိညာဉ်ဖြစ်ချက်သင်္ခါရအဝိညာဉ်ဖြစ်ချက်သင်္ခါရကနေဒီဇာတိစရာမရဏကြီးလေးခုတုံးပွားမှာမှန်ပါဘူးမကောင်းဘူးလားဘာလဲဒါကဒီပြန်လို့ရမရဘူးလားဘာမိမနော်ဇမမိမနော်ပြိပြန်လို့မှာဗျာဝိညာဉ်ရှိရင်ဇာတိစရာမရဏကို့ပါမှန်ပါဘူးကိုစမ်းပါကို့ပါသေချာကြလားမရဘူးဩဘုန်းကြီးတို့ဒကာဓမ္မကြီးထူးထူးလေးလေးကြားပြီးထူးထူးလေးလေးသိရတယ်ဗျာဘုန်းကြီးများချင်းခင်ဗျားတို့သိတာလေသိကြဝန်တာပါဘုန်းကြီးကလည်းသိစေချင်တာကိုသိစေချင်တော့ပဲသိသွားလို့ချင်းပိုဝန်တာလေအာမမဒီဝိဇ္ဇာရှိရှိမောင်းနိုင်ရွတ်ရွတ်ပါကွာဝိဇ္ဇာဒိဋ္ဌာသင်္ခါရဆိုင်ရမှန်ပါသူမြင်မနဲ့ရောဝိဇ္ဇာဒိဋ္ဌာကလင်းဒီနှစ်နာမဝိဇ္ဇာရှိနေတဲ့ဝိဇ္ဇာဒိဋ္ဌာသင်္ခါရလို့ပါပါသုံးနာမရှိနေရောသေနာမရှိနေရောမရှိနာမရှိနေရောဘုရားပြန်လို့ရတယ်မရဘူးဓမ္မနည်းဓမ္မသိတတ်တာဓမ္မနည်းမှဒါလို့တိုက်ပါရီကသိချာဟောတာဆရာကပါပါတိုင်းပါရင်ဓမ္မတို့သိကနေခဲ့ခံခဲ့ကြတာလေအဲဥပ္ပုံကြီးလေးတခါဆန္ဒဝေရင်းနဲ့သွားပန်းနေနဲ့သွားအဲ့ဒီခရီးနဲ့သွားကြဆိုတဲ့ပုဂ္ဂိုလ်ဒီကမ္မတရနဲ့စောပြေကြတဲ့လူကြီးရှိကြီးကြီးသိကြကြတယ်နော်မှန်ပါဘူးမင်းတို့ကောင်းလာလဲကောင်းယူပေးတာပေါ့ကွာမင်းတို့ဆိုတော့ဒီစီဆုံးမရှင်းနဲ့ကွာဒီလိုပဲနေရတာကွာဆိုတော့ဒါနသီလအတွက်မှာဒီကမ္မတရနဲ့မယုံဘူးလေယုံပါဘူးဒါကြောင့်ကမ္မတရတဲ့နာမမသိကြဝိဇ္ဇာလွတ်မတော်ဘူးလားဝိဇ္ဇာငါးချက်ကခံချက်နဲ့တစ္ဆေကကတော့ဘယ်စစ်ကအုပ်ရဲ့ဖြစ်ဝိဇ္ဇာကအုပ်ရဲ့ဖြစ်နေတာအဲ့ဒါတွေကဝိဇ္ဇာပြည့်စက်သင်္ခါရနဲ့သွားတော့မိဘမရောက်မှန်ပါရောက်ပါမရောက်တေချာကြရလားဒါကသာရှင်းပြောနေတာမဟုတ်ဘူးအမြင်ပြောပြောနေမှန်ပါသာရှင်းပြောနေရှုပ်နေသေးတယ်အခုကအမြင်မဟုတ်လားမှန်ပါဘုရားကောင်းကောင်းသိနေတာမှန်ပါဒါလည်းအေးဒီကဒီဒီညာလာကမ္မတရဏံတစ်ချက်လောက်ပြန်ပွန့်ကအရင်လေးတစ်ချက်လောက်ပါရတယ်ဘုရားကျွတ်မှာမှန်ပါရှိကပုဂ္ဂိုလ်ကြီးတွေများတော့ပြန်အမှန်ကပြန်မပြောက်ဘူးဒီလိုလေကဝုခါချင်းသူတို့မိဂံနေကြရောမယ်လို့ပွားများမှာခြင်လိုက်ပါနော်မှန်ပါရှင်းလားခြင်လို့ရပါမရပါဘူးဘယ်နဲ့ကြောင့်မရကြတော့ဆိုတော့အကိုးဆုံးနဲ့ရလားဟုတ်ပါဘူးအမောင်လေးကျေအမောင်လေးကျေကဘယ်လိုပါလဲဝိဇ္ဇာပါဘုရားကျန်ရွယ်လာရေးဝိဇ္ဇာပြည့်စရာမောက်ဆောင်ရဲ့ဇာတိကရမရဏမလားဘုရားကျန်ကောင်းကောင်းကျင်တာကျင်တာပါဒါကြောင့်ဘုရားတရားကိုနားရတဲ့တရားဓမ္မတွေတချို့ဒီလောက်ကျဘုရားပြန်နေတာမသိတော့တချို့ငိုကြအော်တို့ဘိုးတွေတို့ဘွားတွေအပြင်ကြောက်ပြီမသားရတဲ့အတွက်အလင်းတစ်ချက်ပဲနဲ့မှန်လေးကျအုပ်ပြီးသေခဲဝင်ရရဲ့လေဆိုတာသူတို့သိသိရောမသိဘူးသိပါဘူးအခုဒကာရမရေရံရံကံကောင်းကြောင်းပြန့်တယ်ဆိုတာမောင်နိုင်ပေါ်လာဘူးပေါ်ပါပေါ်ရရပေါ်ပါဒါကိုစမ်းအောင်ကြည့်ရပါလားကြလားကြည့်ပါပါနောက်ကဒကာရမတွေကြည့်ရလားကြည့်ပါပါဒါကြောင့်ကျောင်းဆောက်ဘုရားရှင်ရေးလာမယ်ပေါင်းတဲ့ကလေးလောက်တော့မပြေရသေးဘူးဆိုတော့ကမ္မတတညာသိုးနေတာမှန်ပါပါကျန်မလားကျန်ပါပါဒါလေးဒါချင်းနိဗ္ဗာန်ကကလေးနေတိုင်းရတာနေလို့ခတ်တုတ်တုတ်ပဲလမ်းရပါလို့ဆိုတော့နိဗ္ဗာန်ကနာလို့မသိအောင်ဖုံးထားတဲ့အဝိဇ္ဇာနာမည်ကြီးခန္ဓာကိုယ်ထဲမှာနာရဲဝယ်ရှိအဲ့ဒါနာလို့နေတယ်ဆိုတော့ကပြီလေမသိပါဘူးဘူးဥစ္စာဝိဇ္ဇာဒါဖြင့်နာရဲမ
တိယငါရဲ့ကြည့်တဲ့ဉာဏ်လေးတောင်ပေါ်ဖို့မဖြစ်ပါဘူးဒုတိယအဝိဇ္ဇာငါရဲ့လေးရှိနေတာမှငါရဲ့မသိအောင်ဥပ္ပါဒါဘယ်လိုလုပ်မသိအောင်ဥပ္ပါဒါပြောတာလည်းဝိဉ္ဇဉ်ကဓမ္မတို့သွားကျင်တာလေးကပါခေါ်ကြမယ်နာမပါဘာရကယုတ်ပါဘာကျင်လာလေးကနာမပါသာမကယုတ်ပါဘာကြောက်ရှင်းကျင်လာလေးကနာမပါရှိတာကယုတ်ပါဆိုတော့ဗုဒ္ဓဘာသာတွေဩတို့မှာနာငါခိုင်းရုက္ခအလုကမားဟာနာငါခိုင်းမှာသခင်အရှင်သခင်ရုက္ခအလုကမားရှင်ဟောနာမပါဒါလည်းရှိတယ်ခန္ဓာကိုယ်ထဲမှာနာမပါဒိဋ္ဌိနယ်ပါရှိလေတဲ့ခိုင်းမှာရဲ့လုကမားရဲ့ဒါလည်းရှိတယ်ဆိုတာသဘောကျယုတ်ပါပုဂ္ဂိုလ်သတ္တဝါမရှိပါဘူးခိုင်းမှားတယ်လူကမားတော့ရှိရင်နာနေရတာရှိပါတယ်လင်းနဲ့လူပဲရှိတယ်ဆိုတာသဘောကျ။မှန်ပါဘူး။လူလူနဲ့ချင်းရဲ့ကိစ္စမှဟိုကောင်ကလည်းကွာ။မှန်ပါဘူး။လူလူလူနဲ့ချင်းရဲ့မရောက်ပါဘူး။ဘယ်လိုလုပ်ကြရင်ဘယ်ညောင်းမရောက်ဆိုတာသဘောကျ။မှန်ပါဘူး။အဲ့ဒီကလည်းသိနေတာဒီနဲ့လူကတွဲပြီးဒီကလာလောမမျက်ဆုံးရောက်ကြ။မှန်ပါဘူး။သဘောကျ။မှန်ပါဘူး။မျက်ဆုံးရောက်တာကမတွဲနေတဲ့နဲ့တော့ပြန်။မှန်ပါဘူး။ဒါလည်းလူနဲ့လေလူနဲ့ငံနဲ့တူတယ်လေနဲ့ရဲ့နဲ့တူတယ်လို့မှတ်လို့ရှိမှာပါ။သဘောပါလား။ဒါကြောင့်ဟောရားတို့ကုတရားနာနေကြတာဘယ်လိုတွေတော့မေးမနဲ့ပြေကြ။နာငါးကောင်းရုပ်ကခိုင်းနေတာ။နာငါးကျောက်လိုက်တာမေးတာခြေလိုက်တာလို့နာငါးကောင်းနေတယ်အပန်ရိုက်ကခြေတာ။ခြေကြလို့ရ။ဒီကဲရကြတဲ့အမေကဒီကနာဟိတ်ဒီလားပြတ်ပတ်ကြတာ။ဘာသာရှိ။အာမေဒါပေမဲ့နိုင်သိတဲ့ညာမရသေးဘူး။ကျောင်းဘီလိုအမကြီးရဲ့ရှင်းကဘူးဖုံးတာ။အလေးရကဖုံးတာတော့ဩဒီနေ့ကပြင်ဗျာ။ဒီဖုံးဒုတိယဖုံးကြီးဖြင့်ပြန်ပြီလို့ဆိုရင်ဗုဒ္ဓဘာသာကိုရှင်းတတ်ပါလား။ရှင်းတတ်ပါဘူး။ရှင်းတတ်ပြီနော်။ကောင်းပြီဒါဖြင့်ဩဒါဖြင့်ဝိညာဥဒါဝါဒီဖြစ်ပလား။ဖြစ်ပါဘူး။အပေါင်းတဲ့ဆက်ကရဲ့အုံးလေဝိဇ္ဇာဥဒ္ဒဘာတိဖြစ်ဖို့ကိုယ်ဉာဏ်မလွယ်ဘူးမော်လွယ်ပါဘူးဝိဇ္ဇာဥဒ္ဒဘာတိရာတော့ဆက်ကုန်တော်ပါဘူးဝိဇ္ဇာဥဒ္ဒဘာတိအာလောကဥဒ္ဒဘာတိညာနာဥဒ္ဒဘာတိနဲ့ဘုရားကဟောလိုက်တာဒီပတ်သေးကလေးကိုပြည့်ရနေဟောတယ်ဘာကြောက်ဆက်ကုန်ဆိုတာလဲမညာဆိုတာဆက်ကုန်အာလောကဆိုတာဝိဇ္ဇာဆိုတာဘယ်လိုပါကြောက်ဝိဇ္ဇာဆိုရယ်သူကအလောကဆိုရယ်သူကစက်ခုဆိုရယ်သူကသူကဉာဏ်ဉံဆိုရယ်သူတလုံးနဲ့ပြည့်ရနေဟောနေဉာဏ်ကိစ္စတွေဘလောက်ကျော်ဝန်းနေဆိုရယ်သိအောင်လို့ဟောပြီးပါပါပါကျမ်းမလားကျမ်းပါဒါမေးတာချင်းဉာဏ်ဓမ္မတို့နိုင်ရွယ်ကြတာနဲ့ပဲသိပြောကြလားသိပြောပါဘာမှန်လို့ပါလဲဟောနေအမောင်းသုံးချက်အမောင်းသုံးချက်ကဘယ်လိုရလဲဝိဇ္ဇာဒါကဝိဇ္ဇာရှင်ကဝိဇ္ဇာဖြစ်ဆရာသင်္ခါရဖြစ်ဆရာဒါကဆုံးရတဲ့ကံဒါကဒီရမရမဟူပြီးသွားမပါဘူးလားကျန်တဲ့ဝိဇ္ဇာရလေဩသူရောဘောလားမသိကြောဘူးကိုစောင်းအောင်ရဒါကမှဒီပြေလားပြေလို့မြင့်မြန်ပါပြဒီမယ်ခုကြံနေသေးတော့ဘုရားဘုရားကပါပါလဲဘုရားဘုရားကျင့်ပါလိမ့်မယ်ရှင်တို့သာသာပါပါသင်္ခါရရလုံးလားသရမရဏကလုံးလားဘုရားဘုရားကဘုရားဖြစ်ဆရာသင်္ခါရဘုရားဖြစ်ဆရာဆရာကရဏပါပါပေါင်းရလားပေါင်းပါဥပ္ပိဝေရီအမြဲကြီးမြဲနေရဘူးလားဘုရားဒါဖြင့်ဘယ်တော့မှလို့နိုင်ရွယ်ရည်နဲ့သိပြောပါလားသူတော်ဘုန်းကြီးကဓမ္မတွေဟာဖြင့်အလင်းမှန်ချက်ရသိရပါဘူး။အဲကမ္မတက်တဲ့ဉာဏ်လင်းတစ်ချက်ကိုပိုင်ရ။နိုင်ရုပ်ပြီးတဲ့ဉာဏ်လင်းတစ်ချက်သိရပါဘူး။ဒီပိုင်ရစေတ္တရကဉာဏ်လို့နော်။တတ္တရကဓမ္မတော့နိုင်ရုပ်ပြီးရတာတဲ့သူကသူကလည်းဘုန်းကြီးကဓမ္မတွေမှာတတ္တရကပဲဆိုတဲ့ဒီတရားကတရားကြီးဝါခန္ဓာပရိစ္ဆေသမုပ္ပါသိလို့ရှိရင်တဲ့ဒကာဓမ္မတို့တတ္တယဝိဇ္ဇာသင်္ခါရမှန်ပါဘာဖြစ်ရင်ခန္ဓာပရိစ္ဆေသမုပ္ပါခန္ဓာပရိစ္ဆေသမုပ္ပါဖြင့်တတ္တယဝိဇ္ဇာကြွားပါတယ်ဆိုတော့ခန္ဓာပရိစ္ဆေသမုပ္ပါဆိုတာလေဒကာဓမ္မတို့အခုပေါ်လာတာဟောဒီနည်းနဲ့ကြိုက်တာမမြင်ရဘူးလားမြင်ပါမြင်တာဒီမြင်သေးပေါ့ဗျာမှန်ပါမြင်တာဒီမြင်သိခဲ့ဆိုတာသိပြီကြားလားအေးဒါသကုဝိညာဉ်နဲ့တဉ္ဉာဏ်နဲ့ခေါက်တဲ့ဆရာဝိညာဉ်ဆိုတဲ့ဥစ္စာကြီးတဉ္ဉာဏ်နဲ့ဒီကြားလာတာပဲ
သက္ကုံသာရိယဤဝိဇ္ဇာသက္ကုဝိညာဏံပေါ်လာတယ်။သူပေါ်ရတာကပါပြီ။ဝေဒနာပါ။ဝေဒနာပါလို့ရှိရင်ကခန္ဓာပါလို့ရှိရင်ဘုရားပါ။ဘုရားပါလို့ရှိရင်ပါ။အော်ဒီလိုစင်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 ပြီးမျိုးလုံးပေါက်ကြတယ်အခုမြင်သိပြီးတော့ကိုခန္ဓာဥပါဒံခံလာတယ်။ဒါသုတ္တနာမှာမြင်သိတယ်၊တဏှာနဲ့ဥပါဒံ၃၊တဏ္ဍ၄ဒီလိုနေဘူးလားသိပါဘူးကြောက်ကြောက်ကြောက်ဓမ္မတွေကရှိမနေပါဘူးဘုရားကာကံကြားလို့ကြားပြန်တော့ကြားစိတ်တွေဟုတ်လားသင်္ခိတ်ကနေသရံစိတ်ကသိပါဘူးအဋ္ဌစိတ်ကသိပါဘူးဘုရားကာကံဥပါဒံဟုတ်လားအဲဒီပြိစ္ဆာပေါ်တိုင်းပေါ်တိုင်းဓမ္မတွေကအော်ဒါဒီပုဂ္ဂိုလ်သတ္တဝါဟုတ်ပါလားဓမ္မနိယမအရှင်တိုင်းပေါ်နေတာဘယ်ဓမ္မဘယ်ဓမ္မပေါ်နေတာပါလဲပေါ်တိုင်းပေါ်တိုင်းသိနေလို့ရှိရင်ပုဂ္ဂိုလ်သတ္တဝါပြောက်ပြဲအကြောင်းနဲ့ကျိုးပဲရှိတယ်ဆိုတော့သိပါမှာပါဘာဒီမေဒီကိစ္စသင်သွားမသိဘူးလားသိပါပါအေးဒါကြောင့်ဓမ္မကနှစ်နံပါတ်ကဒိဋ္ဌိသင်ခဲ့သုံးနံပါတ်ကဝိသိကိစ္စရောသိပါပါခန္ဓာဝိသိကိစ္စကပေါ်တိုင်းပေါ်တိုင်းသိရင်ပါရှင်တို့ဝိသိကိစ္စသင်တယ်ဆိုတော့ရှင်ကဗလာခန္ဓာပရိစ္ဆေမူကပေါ်တိုင်းပေါ်တိုင်းသိရင်သိပါပါသောမောနေရကြသောဝိရိယရှင်သွားတော့ဝိရိယဆိုတာမောရကောင်တဲ့ကောင်ပါပြန်လာပြန်ပါဒါဖြင့်ဒီလိုကိုယ်ခန္ဓာရိစ္ဆာပေါ်ရင်ပေါ်ရင်နေရာကမြင်သိပေါ်ပြီဟောလိုခြင်းသိလာပြန်ပြီဟောကျဲလာနေသိလာပြန်ဟောအဘိဓိသိလာပြန်ပြီလို့ဒါကဓမ္မတွေကခန္ဓာတိုင်းပေါ်ရင်ပေါ်ရင်ဟောဒီအကြောင်းနဲ့ဒီကျိုးတွေရှိပါလားအကြောင်းကျိုးဆက်နေတာပါလားလို့သိတယ်ဉာဏ်လေးရောက်ပါရောက်ဒီညာလေးရတာဒီညာလေးရတာဓမ္မတော့ဝိဇ္ဇာမရှိလို့ပေါ်လာတာမှန်ပါဘုရားကအဝိဇ္ဇာမရှိလို့ဒီညာလေးပေါ်တာမှန်ပါရှင်းမလားပြန်ပါဒါကြောင့်အလွမ်းမဆွဲရကြသုံးချက်ရပြီဆိုတော့သိကြပါလားမှန်ပါဟောဒီဒါဖြင့်ဓမ္မတို့အလင်းသုံးချက်ဆိုပြန်ကိုယ်ပိုင်ရမှန်ပါအပေါင်းကုန်လားကုန်ပြီပါအမမကုန်သေးဘူးဆိုတော့ဒီမောင်မကုန်သေးရဲ့ကာလပါလုံးသူတို့ကအမှားလိုရမောင်နေရတော်ကြအခုကြီးနဲ့တက်တာမမမတက်လားတက်လားအမှားကိုယ်တော်ကြီးကလည်းဆင်တရားဓမ္မတို့လောကနေ့ဆိုလို့ချင်းပိုးမောင်မမတောင်းတော်နေကြတာပိုးကျက်တယ်မမတော်ကြမိုးတော်ကြီးကပြလိုက်တာမမအမှားကအခုကြီးမရှိဘူးလားရှိပါဘူးအဲခင်ဗျားတို့ဇလောင်းနဲ့ပြေးသွားမှဆိုအမှောင်ကျအောင်မမဒါသီလသောတာကံဖြည့်သေးတာကိုသီလသောတာကံပြေရနေပြေခံကြလိုက်စံစားတယ်ဘယ်ကြဲအဲ့ဒီအကျိုးသာသာကြောင်းကြံတော့ဘာမှတော့ညာမမသိရမိစ္ဆာဣတိတွေဖြစ်သွားဘူးမမမသားလေးဒါကြတော့ဘယ်နဲ့အမှောင်ပြန်ကျက်လာတယ်မသိရဘူးလားဒါကသုတသောတ္တဗံလောက်နဲ့ကိုစောမမသိရိစ္ဆာနဲ့ဟုတ်မမမဟုတ်ဘူးလားဟုတ်တယ်ပါဘောပါကြဒါမေးဒါဖြင့်ဓမ္မတို့အဝိဇ္ဇာကံဖြစ်ကြနေဖြစ်ကြပါဒါဖြင့်တရားဓမ္မတည်းဝိဇ္ဇာနှစ်ချက်ကိုသံဃာတော်တော့ဗလားတော်ပါဘူးမတော်တော့ဘူးဘာကြောင့်အမှားနှစ်ချက်ကိုတော်ပါဘူးတာရှင်ဒီမောင်းကကျိုးလာမှာထုတ်သွားမှာကျိုးလာပါဘူးကျိုးမယ်တရားဓမ္မတွေအခုဘုရားကညာသုံးချက်ကမ္မတဲ့တိုင်းဉာဏ်နဲ့ပြည့်ရောက်ပြီကိုသံဃာပါပါဘယ်ခုနကအဲဒုတိယနာဝိဝပိစ္ဆာဉာဏ်နဲ့ပြိစ္ဆာပိကဉာဏ်ဆိုတဲ့တတိယဒီနှစ်ခုကြောင့်လည်းသုသာသောတာပန်ဖြစ်သွားပြီဆိုတော့ဩလူပြည့်နတ်ပြည့်မခံကြခံစားရင်လည်းသဘောတွေမလာဘူးသာပါဘယ်လိုရောက်ပါလဲဒီဉာဏ်တွေကပို့ပါပဲပို့လာရင်ဖြင့်ဒကာရမတို့ဒကာရဟူကြတော့ဟိုးတဲ့ကြော်ကြပါးကြတွေကမေ့ကြတွေကငားဘူးသာငားလို့ဖြစ်ရင်အကျိုးတွေကပုံအကျိုးရမကုန်ရအမှန်ကသမ်းပါလေ။သမ်းမလားမလားကြ။သဘောပါရ။အမှန်ပါရဲ့ပြန်သမ်းတဲ့ခြင်းကို။နောက်တဘူးကြီးဘုကြယ်ကပြီးဘုန်းတော်ကလည်းဘုရားရဲ့အကုန်ကြဲ့နေဦးမယ်ဆိုတော့သတိထားမိ။သမ်းပြီလား။ရှင်းနေနော်။ပြန်ပါ။သူ့ပြမနာသာရှိပါ။နတ်ပြေကြမှာအမှန်ကြလိုက်တယ်။နတ်ပြေကျက်သွားတယ်ဆိုတဲ့ကောကကာမတ္တဏညာနင်းနေကျက်သွားတယ်။ဘယ်ဆောင်ဘာနဲ့ကျက်သွားလဲ။ကာမတ္တဏကျောက်ကိုကြည့်လိုက်တော့နောက်ပိုင်းလေးရှိငရဲသွားတော့မယ်ဆိုတော့ဘယ်နဲ့ကြောက်ဒီငရဲသူတော့မြန်မာလေးမျိုးဆိုတော့နောက်ပြေကြမှာအမှောင်မြင်များလာတော့ဝိဇ္ဇာဖြစ်ပြသင်္ခါရကြီးလုတ်ပြေလို့မှန်ပါအပေါ်ရာဇိကရာမရဏပေါ်လာတာသူမှန်ပါရေးပြီလားဒါဖြင့်ဒ
ธรรมะไตรญาณเนี่ยเต็มชะเลยสระบ่ดีบ่บ่เชื่อญาบล่ะเชื่อบ่มาดูว่าปริสุทธิ์ญาณเนี่ยเหรอเชื่อครับอปองจันดาจีบ่บ่ญาติติคันเนี่ยธรรมะခန္ဓာဝိညာဉ်ဘုရားကလေးသိရမှာမှတ်ရမယ်ကောသိရမှာဘာဖြစ်လို့မှန်ပါဘူးဒါနဲ့ချက်ပြန်ချက်ပြန်အမောင်ကျန်တာဒီပါလေဝိညာဉ်ဘုရားဝိညာဉ်ချင်းရင်ဝိညာဉ်ဘုရားဘုရားသိတော့အဆုံးနဲ့လိုက်ပါဝိညာဉ်သူဆရာလေးဆရာလေးကအဲပုပ္ပတိကမောင်နေကျင်းမောင်ကျင်းမယ်ဒါကြောင့်ဝိညာဉ်သူဆရာသင်္ကာရအဝိညာဉ်သူဆရာဆရာမရဏဆိုတော့ဒါကဓမ္မတို့ပုံမှုကျင်းတဲ့နိဗ္ဗာန်ပါလားမပါဘူးပြေမှုကျင်းတဲ့နိဗ္ဗာန်မပါဘူးဒါပြေနိဗ္ဗာန်ရောက်ပြီရှင်းမလားရှင်းပါဘူးနိဗ္ဗာန်ရောက်နိုင်ရလားပြေပါဘူးပြေကြလားဒါပြေဒါကဓမ္မတို့ဒါဒီတစ်ခါတော့သုံးမှုကြားတော့ပါလေဆရာမဖြစ်ကြလားမဖြစ်ပါဘူးဟုတ်ကဲ့ပါရှင်းပါတင်ကြကြည့်ပါမှန်ပါဘူးအခုဘုန်းကြီးသုံးရတယ်ရှိတာပါဒါကဓမ္မတို့သုံးမျိုးပြတဲ့လမ်းလေးတယ်နော်ဒါစီအောင်မောင်များတော့မောင်နေဘယ်လိုများစဉ်းစားမယ်ဆိုဝေးလာသေးတယ်အခုနေရာကြီးကဓမ္မတွေကမ္မသေတာညာဖုံးတဲ့ဝိဇာဆံရတာကတမျိုးဘုန်းကြီးကရှားစီလို့ဆုံးမနေနဲ့ဘုန်းကြီးကရှားစီဘူးခင်ဗျားလည်းမသိတာရှင်းနေတယ်ပါပါသဘောပါလားဒါဒီကဖြင့်မောင်နေကျန်တဲ့ဝိဇာကြီးပကောင်းတော့ပါပါဝိညာဉ်ပြည့်ဆရာကာရဒီလိုရှားဝိညာဉ်ပြည့်ဆရာဆရာပါပါဘယ်တော့ကောင်းဘူးကွာဒီမရဏဆိုတော့ဘယ်လိုလဲနဲ့ဘယ်မရဏတုံးလို့မပြောတော့ပါဘူးဖြေကြတာလည်းဖြစ်မယ်မှန်ပါဘူးဖြေမရဏဖြစ်နိုင်ပါဘူးဒီမရဏဆိုတော့လုံးခေါ်တာနော်မှန်ပါဘူးအဲ့ဒါဝိညာဉ်ကြံလို့ရှိရင်ဘယ်ကြရာဘယ်မရဏရဲ့လို့ဒီကရမတို့သုံးပြည့်စိတ်ချလို့ရရမရပါဘူးဒီကရာသူတွေကပြောလိုက်ပြီးကြတာရောဖြစ်နိုင်ပါဘူးပြောလိုက်ပြီးမရဏရောဖြစ်နိုင်ပါဘူးဖြစ်နိုင်တာဇမားကံဆင်းဖြစ်သေးတယ်ဆိုတော့ကိုစောင်းကတန်းပုံတော့မှန်ပါဘူးရှင်းရပြန်ပါကောင်းပြီဒါပြင်ငါဓမ္မတို့ဝိဇ္ဇာမကြံမကောင်းပဲဆိုတာတော့ရှင်းကြရှင်းပါခိုင်းဒါပြင်လေးနာမဝိဇ္ဇာယနေ့ခွာရမယ်ငါဓမ္မတို့ဒါသတိထားပါလေးနာမဝိဇ္ဇာကအနိစ္စဒုက္ခအနတ္တမသိအောင်ဘူးခန္ဓာမှာအနိစ္စဒုက္ခအနတ္တရှိတယ်ဆိုတော့မှာရှိတယ်ခါရှိတယ်ခါမမြင်ဖြစ်တဲ့ခေတ္တရာအနိစ္စတော့ဒီပြာဒီပြာအတ္တအဲ့ဒါကကြည့်ဒကာဓမ္မတွေဘုန်းကြီးကကြည့်ခိုင်းခိုင်းကြည့်စိုက်ပြီးဒကာရမင်းတို့မာရီဧကာကြီးစိုက်ကြည့်စမ်းပါမတွေ့ပါဘူးဗျာသေစမ်းမမတွေ့ပါဘူးဗျာဒကာဓမ္မတွေမစိုက်ကြဘူးလားစောက်ပါဘယ်လိုစောက်ပါလဲအဲမတွေ့တာဘုန်းကြီးလည်းမတွေ့တာမှန်ပါဘယ်လိုဖောက်တာမသိပါဘူးတဏ္ဍာန်ဘက်ကသိရပါဘူး။အော်ဒကာဓမ္မတို့သိပြီသိပြီ။ခင်ဗျားတို့ယနေ့ရင်သိပြမတွေ့ဘူးဆိုတဲ့အသေးစိတ်ကပေါ်ဘူး။ဘယ်စမှာပေါ်ဘူး။ဘယ်နာမလို့ရောက်ဖို့လဲ။ကြက်ကြက်စဉ်းစားပါဒကာဓမ္မတို့သိပြများမတွေ့တဲ့နေ့မှာဘာမှမဖြစ်ဘူး။တောင်မကောင်းကြောင်းမသိလို့လည်းမတွေ့နဲ့။သဘောကျလား။ဘယ်နဲ့ရောက်မတွေ့ပါလဲ။အော်လေးနာမလို့ရောက်မတော်မှန်နိုင်လို့ခရီးရရင်ကျမ်းမှတ်ပြီးတော့ဒါလည်းမှတ်ရမယ်။ပေါ်ကြ။ပေါ်ပါ။လေးနာမဝိညာဘလို့ဖြစ်ဖြစ်တော့။ပေါ်ပါ။ဒီလေးနာဝိညာမှမမြင်တော့ပါဘူး။တဘာဝမှမမြင်တော့ပါဘူးဆိုကိုဖြင့်ဘ ᱹ ဒုနိဗ္ဗာန်ရတယ်။ရတယ်။ရကြားလို့ရလား။မကြားလို့တော့ရားရတာမဟုတ်ပါဘူး။ဘ ᱹ ဒုမှလည်းဟောင်းကြည့်ပါဦးကြားမမြင်မနဲ့။ဖြစ်ကြရတာ။တဏ္ဍာရဘုန်းကြီးတွေကဓမ္မတွေလေးနာမလေးနာကအဝိဇ္ဇာကဖြစ်ပြက်ကိုဖုံးထားပြီးမှလဲ။မှန်ပါဘူး။လေးနာကအဝိဇ္ဇာကဖြစ်ပြက်ကိုဖုံးထားပါဘူး။ဩော်ဒါဖြင့်ဒီထဲမှာဖြစ်ပြက်မြင်တဲ့ဓမ္မတွေကများပါသေး။သဘောကျ။မှန်ပါဘူး။ဩော်ဒီအဝိဇ္ဇာတစ်ချက်သေးကြံတော့နော်။ဖြစ်ပြက်မြင်လေးနာကအဝိဇ္ဇာမရှိဘူး။မှန်ပါဘူး။ဖြစ်ပြက်မြင်လေးနာကအဝိဇ္ဇာမရှိတော့ဘူးဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့သိပြောမသိရသေးဘူးကြည့်ကျမ်းနေတယ်မှန်ပါဘူးကျမ်းသာဘာလို့မခင်တော့ဘုရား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 မတော်ဘူးဩဒါဖြင့်အဲ့ဒီဘောင်ကပြန်ကျက်မယ်မှန်ပါမတက်ဘူးလားကျက်ပါအဲ့ဒါကြောင့်ဒကာဓမ္မတို့ဆရာသမားတွေလည်းကောင်းတို့
ခင်ဗျားတို့ကလည်းအကြောင်းလာပြီးကြိုးစားနိုင်တော့ကိုယ်ရဲ့ကိုယ်ရှိနိုင်တော့ဆိုကြပါမှန်ပါဒီအချိန်မှာဒီအဝိဇ္ဇာကျောင်းလို့ရမှန်ပါနောင်ကိုတခုကြံရင်လည်းသိမ့်မချမှန်ပါတခုကြံရင်ငါ့ကိုပြန်ဖြစ်မှန်ပါကိုဆောင်ပါတခုကြံရင်မဖြစ်လို့ရတယ်ဟုတ်ပါဘူးအဲ့ဒါကြောင့်ခင်ဗျားတို့ကကျင်းရည်ကြီးနေရတယ်မဆေးရသေးတာရည်ကြီးနေတာနဲ့ရှိရကြကိုယ်မရောရသေးတာရည်ကြီးနေတာနဲ့မောင်ရည်ကြီးကြပါဇေနောကုံပြေဟာတော့ခင်ဗျားတို့ကအဲ့ဒါကမကနာပဲနဲ့ယခုလေးရှိအရေးကြီးဘာဟုတ်တာကြီးနေတာအတော်ရုပ်ဆိုးတယ်မှန်ပါတပည့်ကြရတာခင်ဗျားတို့ပြောတဲ့ရှင်ကြီးဟူသေးတယ်မနေ့ကရှင်းပေးခဲ့နော်ဘယ်သူကလဲတာတုံးဆိုတာတော့ပေါ်ရဘူးကပါဘူးအဝိဇ္ဇာကအလဲခိုင်းတာခင်ဗျားတို့ကဒါကြလို့ဒီနေ့တော့ဒီတရားအမှန်ကောင်းတာပဲနာပြီးသိစားဖို့အမှန်ကောင်းတာပဲသိစားတယ်ကအများဆုံးလို့ဆိုဝိဇ္ဇာကသူဖုံးလိုက်သိစားဟူသေးတာဝိဇ္ဇာကြီးသိစားသိစားဟူသည်ဝိဇ္ဇာကြီးဝိဇ္ဇာရိက္ခာဆိုတာဝိဇ္ဇာပေါ်လာတယ်ဆိုတာရင်းနေတယ်။ဒါကြောင့်ဝိဇ္ဇာကဘာလို့ပြန်လဲသူဒီကိစ္စကိုရက်ဒီကိစ္စကိုပေါ်လို့နေပါလိမ့်လို့မင်းဟိုသင်္ခါရလို့လို့ဗျာ။အဲ့ကဲကြာအတူရောနေအိုရက်တွေတဲ့ကိုသူဆွဲချလို့ဗျာ။ဒါကြောင့်သူကကိစ္စတွေကိစ္စတွေနဲ့ခင်ဗျားတို့ကောက်တယ်။ရင်းနေမလား။ပေါ်တဲ့ကိစ္စဝိဇ္ဇာကာမိကသမိကိစ္စဆွေးနွေးတဲ့ကိစ္စအလုတ်ကိစ္စဝိပဿနာအလုတ်ကိစ္စမှာတော့ဉာဏ်နဲ့ကိစ္စကိုကြည့်အဝိဇ္ဇာကြီးကိစ္စကိုဖားလာအောင်ပါပါဘယ်လိုဆိုကြလဲဝိဇ္ဇာကိစ္စဉာဏ်များဘယ်လိုလဲဒီဝိဇ္ဇာကကရောက်ကောင်းမယ်တရားဓမ္မတွေဆယ်လင်းနေပါလိမ့်မလဲမေးလို့ရှိဦးပေဦးဘုရားကလောကမှာသိသိမှန်ပါဒီပဲကိစ္စဒီဒီမောနလည်းပြန်ဆရာမောနလည်းပြန်ပါတခါလေသူဘုရားကလည်းသူကသိရှိတင်တယ်မှန်ပါဒါဆိုမှရေးရလားဒါလည်းဘာဝါဟုကိစ္စလေးကိုမဆုံးနဲ့နော်။မှန်ပါ။ဒီလိုမတုံးနိုင်။ဒီနေ့တရားကြီးဘယ်နဲ့ကြောင်မလာတော့၊တရားကြီးဘယ်နဲ့ကြောင်မလာတော့ဘုန်းကြီးပြောလို့ချင်းခင်ဗျားတို့ကလည်းမြို့ကြီးတွေဖြစ်တော့တော့ဆက်တယ်။မှန်ပါ။ကိစ္စလေးကမလွဲဘူး။ဘုရားမောင်ဒီမလာဘူးလား။မှန်ပါ။ဘယ်နဲ့တော့ပါလဲ။ကိစ္စကဘာမှကြီးကြီးမပြောဘူး။ကိစ္စလေးတဲ့မလဲကြတဲ့ကိစ္စလေးရှိနေတယ်ဆိုတော့မလဲကြတဲ့ကိစ္စလေးဆိုသူကတော့နှုတ်တာကိုချိုးပြီးပြောတာပဲ။အဲ့ဒီကိစ္စကိုလက်ဆယ်ချားလိုက်တော့ဘူးတို့ဝိညာဉ်ပါဝိညာဉ်ဆိုတာဘာလို့မသိတာလို့မဲလိုက်တယ်သစ္စာရေးလိုက်ရေးပြပါဝိညာဉ်ဆိုတာဘာမသိတာသစ္စာလေးပါမသိလို့ပြတ်သွားတယ်အမှန်ရှိသလားအပြစ်ကလည်းရှိလို့အမှန်ကန်ကြီးတယ်ဆိုတဲ့အိဗယ်ကိုရှင်းမလားခင်ဗျားတို့ကိစ္စကလေးလားကိစ္စကြီးလားအမှန်ရှိသုံးဆောင်သမားဆိုတာမပြောကြမလားပြောတယ်ကသဘောပါရဲ့ဒါဖြင့်ဒကာဓမ္မတို့လေးနာပါဝိဇ္ဇာဘာမြင်မှသွားမယ်ဆိုတာရဲ့ရှင်းညာရှင်းပါခန္ဓာကိုယ်ရဲ့ဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာဖြစ်ပြနေရင်ကြွားဘူးသိရှိတဲ့ပုဂ္ဂိုလ်သိရှိပါပါရုပ်ရှိတဲ့ပုဂ္ဂိုလ်သိရှိပါပါဖြစ်ပြမှာမကြည့်အောင်ဆုံးကြတာဘယ်လိုလဲဝိဇ္ဇာကိုကြွားလို့မြင်လားကြွားကြွားလို့ရှိရင်ရှင်းပါပြန်လာပါဒါပြန်လာဓမ္မတော့အခုဘယ်နှချက်กว่าလဲသိနေပါပါအဲ့ဒါကအခုဆရာဘုန်းကြီးဟောတာกว่าတာကဘယ်တော့ရင်းကြည့်မသာခင်ဗျားတို့ကခင်ဗျားတို့ဖြစ်ပြနေကြမြန်မာပြည်ကဆိုရင်ဖြစ်ဘုရားအလင်းလေးတည်းရဘယ်လိုလဲအားလုံးကဓမ္မတော့ခင်ဗျားတို့ကိုယ်တိုင်လည်းလည်းဖြစ်ရအလင်းသားဖြစ်ပြီးရင်မဲ့ပုဂ္ဂိုလ်သောတာပန်ဖြစ်ပြီးအလင်းသားဖြစ်ပြီးရင်မတ္တုသစ္စာကိုဆိုရရင်လေမောတန်ဘုရားရာလို့ဆိုတာသိကြပါလားဒါကြောင့်ကိုယ့်ကိုစဉ်းစားကြည့်ပါယနေ့ဒီဖြစ်တဲ့ပြောင်ဉာဏ်လို့ရှင်ကာမတက်တဲ့ဉာဏ်ပြီးခဲ့ပြီနာမူဝပရိစ္ဆေဒဉာဏ်ကိုပြီးခဲ့ပြီဖြစ်ရလိမ့်ကဉာဏ်ကိုပြီးပါပါအဲဖြစ်တဲ့ဉာဏ်ရဲ့ကိုယ်ကတရားဓမ္မတွေအဝိဇ္ဇာပဲနဲ့ဖြစ်တောင်းလာနိုင်ကြလို့ပြီးပါပါလေးတဲ့တောင်းလာနိုင်တဲ့အတွက်အလင်းလေးချက်ဆိုတော့ငါကြားသိမဝေးတော့ပါပါသဘောကျကြားပါဒါကြောင့်ဒီပြည့်နေဘုန်းကြီးတို့ကဓမ္မတွေဘုန်းကြီးကအမှန်တော်မှပါတော့ဘာလို့လဲဘုန်းကပါလဲဦးငှရဓမ္မတွေနေကြပြီဒီပြည့်နေနေလို့ရှင်အရင်ကကအရင်ကပေါ်ပြီးကြာကြမဟုတ်ဘူးမောင်ကြီးကလေးကမ်းတယ်ဆိုရင်ရှိတော့တယ်ပါပါဘုရားမောင်ပါပါဒီမောင်ကြီးကလေးကိုငါကြည့်ရခဲ့ရလို့ရှင်ဒီရဓမ္မတွေရှင်ညာနေရှင်ကဘုရားလဲရတယ်တွေ့အပယ်လေးပါးပြီးတော့ကြောက်တန်းတယ်
ုံးကြောင်ကြီးဒီတော့ပိုက်ကြံတယ်မသေးတော့ဘူးဟာဆိုပြီးတော့ဝန်ပါတယ်မှန်ပါရင်းမိလားရင်းမိပါတယ်ရင်းမိတော့ပြင်ဒီရင်ကြရအောင်မှန်ပါ